Welcome to the AMA Ask Me Anything, Andy Offline. ဒီလေ့ကျင့်ခန်းလုပ်ပြီးတဲ့မှာခုမျိုးချက်သားနာတဲ့လူတွေမှာဆိုလို့ရှိရင်တော့ active recovery ဆိုတာလေးလုပ်တယ်။ဥပမာလို့ကိုယ့်ရဲ့စိတ်ထဲမှာဆိုလို့ရှိရင်လည်းပြုပြင်စရာတွေပြီးတော့မှကိုယ့်ရဲ့လက်ခံစရာတွေအများကြီးလည်းကိုယ်ကပြင်ဆင်ထားဖို့လိုလို့ထင်ပါတယ်။ Okay နောက်ထပ်မေးခွန်းတစ်ခုကလည်းကျွန်တော်အားလုံးသိချင်ညာမလို့မျိုးလေဗျာ။သူကတော့ Matt A တိတာခိုင်ဆိုတဲ့ကောင်းကမေးထားပါတယ်ဗျာ။သူကတော့ကစားပြီးတဲ့အခါမှာကြွက်သားအားနေတဲ့လို့ခံစားရတယ်ပြီးတော့မှကျွန်တော်တို့ကြွက်သားတွေနားတတ်တယ်ပြီးတော့မှကြွက်လဲတက်တယ်လို့ပြောပါတယ်။ဆေးတောက်ရမလားဘယ်လိုစားစာမျိုးတွေစားရမလဲလို့ပြောထားပါတယ်ဗျာ။တော်တော်များများတော့ကျွန်တော်လေ့ကျင့်ခန်းလုပ်ပြီးသွားတဲ့အခါမှာအသက်အရွယ်ရောက်လာတစ်ခုရောက်လာပြီဆိုလို့ရှိရင်ကျွန်တော်လေ့ကျင့်ခန်းလုပ်တဲ့အခါမှာကျွန်တော်ခန္ဓာကိုယ်အစွမ်းရည်အနေနဲ့ဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာသိမ်းထားတဲ့ glycogen တွေသုံးတယ်။လေ့ကျင့်ခန်းပြင်းထန်လုပ်ပြီးတဲ့အခါမှာဆိုလို့ရှိရင်ခုရဲ့ glycogen ကျွန်တော်ခန္ဓာကိုယ်ထဲမှာရှိတဲ့ glycogen ကုန်သွားပြီဆိုလို့ရှိရင်တော့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာရှိတဲ့ကြွက်သားတွေကိုကျွန်တော်တို့အများသောအားဖြင့်ကလေ့ကျင့်ခန်းလုပ်ဆို contract လုပ်တယ်ညှစ်တယ်ပြီးတော့မှပြန်ဖြည့်လျှော့တဲ့အခါမှာဆိုလို့ရှိရင်ဒီရဲ့ contraction လောက်တာကိုကျွန်တော်တို့ glycogen ကုန်သွားတဲ့အခါမှာဆိုလို့ရှိရင်မလုံနိုင်တဲ့အခါမှာဆိုရင်ကြွက်သားတွေကပို့ပြီးတော့မှလေးလာတယ်နားလာလို့ဖြစ်တယ်ဗျာနောက်တစ်ခါတော့ကျွန်တော်တို့ဒီ neuromuscular fatigue လို့ခေါ်တာပေါ့ဒီကျွန်တော်ခန္ဓာကိုယ်ကနေပြီးတော့မှအများသောအားဖြင့်လေ့ကျင့်ခန်းလုပ်တယ်ဆိုလို့ရှိရင်ဒီအချိန်မှာဒီလေးတစ်ခုတွန်းလိုက်တယ်မှားလိုက်တယ်ဆိုရင်ကြွက်သားတွေကိုညှင့်ရမယ်ဆိုရင်ကျွန်တော်ခန္ဓာကိုယ်ကနေပြီးတော့အုံနောက်ကနေ signal တွေပေးတယ်။ဒါပေမဲ့ကျွန်တော်တို့အခုလိုမျိုးအရန်ပင်ပန်းလာတာမျိုးဖြစ်လာပြီဆိုလို့ရှိရင်တော့အုံနောက်က signal တွေမပေးနိုင်တဲ့အခါမှာကြွက်သားတွေကဘယ်ချိန်ညှင့်ရမလဲဘယ်ချိန်မညှင့်ရမလဲဆိုတော့သိမသိတဲ့အခါမှာဆိုလို့ရှိရင်အများအား control လုပ်နေတဲ့အခါမှာကျွန်တော်ကြွက်တက်တယ်ဆိုတဲ့ခံစားမှုတွေရတယ်။နောက်တစ်ခုရေးချတာကတော့ကျွန်တော်ခန္ဓာကိုယ်ထဲမှာရေဓာတ်တွေဆုံးရှုံးနေတယ်ပြီးတော့မှ electrolyte ဓာတ်တွေဖြစ်တယ်ကျွန်တော်တို့ဆိုဒီယမ်တို့မက်ဂနီဆီယမ်တို့ပိုတက်ဆီယမ်တို့ဓာတ်တွေကျွန်တော်ညော်နေနေပြီဆိုလို့ရှိရင်ကြွက်တက်တာမျိုးဖြစ်တတ်တယ်။ဒါကြောင့်မို့လေ့ကျင့်ခန်းလုပ်တဲ့အခါမှာဆိုလို့ရှိရင်ခုလိုကြွက်တက်တယ်ဆိုလို့ရှိရင်တော့ stretching ကိုကျွန်တော် passive stretching လုပ်တယ်။ passive stretching ကတော့ကျွန်တော်တို့ကိုယ့်ရဲ့တင်းနေတဲ့ကြွက်သားကိုတော်တော်များများဆိုလို့ရှိရင်ကြွက်တက်ပြီဆိုလို့ရှိရင်မဆန့်ထုတ်ပဲအဲ့ဒါပြန်ပြီးတော့မှဒူးကောင်ကွေးထားပြီးခောက်ထားနေတဲ့အတွက်ကြောင့် passive stretching လို့ခေါ်တယ်အဲ့ဒီကိုယ့်ရဲ့တက်နေတဲ့ကျွန်တော်တို့ကြွက်သားတွေကျွန်တော်ပို့ပြီးတော့မှ stress ဆန့်ပြီးတော့မှ stretch လုပ်တယ်ဆိုရင်ပိုကောင်းတယ်ဗျနောက်တစ်ခါတော့ကျွန်တော်တို့ဒီလေ့ကျင့်ခန်းလုပ်ပြီးတဲ့မှာကိုယ်မျိုးကြွက်သားနာတဲ့လူတွေမှာဆိုလို့ရှိရင်တော့ active recovery ဆိုတာလေးလုပ်တယ်ဥပမာဆိုလို့ရှိရင်ပြင်းထန်တဲ့လေ့ကျင့်ခန်းကိုနိုင်ဝက်ကနေ45မိနစ်လုပ်ပြီးပြီဆိုလို့ရှိရင်နောက်ထပ်10မိနစ်လောက်ကျွန်တော်လမ်းလေးလျှောက်လိုက်တာမျိုးချက်ချင်းနားလာမျိုးပဲလုပ်လို့ရှိရင်ပိုကောင်းတယ်နောက်တစ်ခုဒီမှာရေးချတာကတော့ကျွန်တော်ခန္ဓာကိုယ်အတွက်ဆိုလို့ရှိရင်ခန္ဓာကိုယ်ကအရင်ကစားပြီးသွားလို့ရှိရင်ရေချိုးတဲ့အခါမှာရေနွေးနဲ့ချိုးသလားရေအေးနဲ့ချိုးသလားဒီကောင်လေးလည်းနည်းနည်းပြောင်းနေကြတယ်တော်တော်များများကျတော့လေ့ကျင့်ခန်းလုပ်ပြီးရဆိုလို့ရှိရင်ရေအေးနဲ့ချိုးလိုက်တယ်ဆိုရင်ပိုပြီးကောင်းတယ်ချိုးကြလဲရေနွေးနဲ့ချိုးမှကျွန်တော်ကြွက်သားတွေကကြောင်ရမ်းတာမျိုးမဖြစ်ဘူးနားရှင်းတာမဖြစ်ဘူးဆိုလို့ရှိရင်တော့ဒီချက်နဲ့ချက်ကိုကိုယ်ကစားပြီးတဲ့အခါမှာဘယ်လိုမျိုးပူချိန်လေးချိုးတယ်လဲဆိုတော့ချက်လေးဆန်းစစ်ကြည့်ပါလိမ့်မယ်နောက်တစ်ခုတော့ကျွန်တော်ခန္ဓာကိုယ်ထဲမှာရှိတဲ့ရေဓာတ်တွေကိုမဆုံးရှုံးဖို့ရည်ချည်တယ်လေ့ကျင့်ခန်းမလုပ်ခင်လုပ်နေတဲ့အချိန်လုပ်ပြီးသွားတဲ့အခါမှာရေဓာတ်တွေကိုပြန်လည်ဖြစ်စီစဉ်တယ်ကိုလိုမျိုးကြွက်သားနာတတ်တယ်ကိုကပြီးတော့မှကြွက်တက်တယ်ဆိုလို့ရှိရင်တော့ရေကြီးပဲမလုံတော့ဗျာဒီမှာဆိုလို့ရှိရင်ခန္ဓာကိုယ်အတွက် electrolyte လို့ခေါ်တဲ့ဓာတ်ဓာတ်တွေကလည်းလိုအပ်ပါတယ်ဒါကြောင့်မို့ကျွန်တော်တို့လေ့ကျင့်ခန်းမလုပ်ခင်မှာဆိုလို့ရှိရင် electrolyteဖြစ်တဲ့ဖြော်ရည်လေးတောက်မလားဒါမှမဟုတ်လို့ရှိရင်ငါပျော်ဒီစားမလားပြီးတော့မှကျွန်တော်တို့ဒီဆိုဒီယမ်နဲ့ပတ်သက်တဲ့စားနည်းနည်းပါတာလေးစားတယ်ဆိုလို့ရှိရင်တော့ပိုကောင်းပါတယ်ဒါကြောင့်မို့မအေးသီးတာခိုင်နေဘယ်လိုမျိုးကိုလုပ်ရမလဲဘာလေးစားသင့်တယ်လဲဆိုတာကတော့ကျွန်တော်တို့ဒီပုံမှန်အဖြစ်တော့ကျွန်တော်ရေရှည်မှာဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာရှိတဲ့ magnesium ဓာတ်ကိုလည်းပြန်လည်ဖြစ်စီဖို့လိုတယ်။စားသောက်ရေးထဲမှာဆိုလို့ရှိရင်ဘန်ဒါဇီးကဆိုလို့ရှိရင်ကျွန်တော်တို့ magnesium ဓာတ်တွေများတယ်ပြီးတော့မှဟင်းနုနွေရက်ကဆိုလို့ရှိရင်လည်းကျွန်တော်တို့ဒီ magnesium ဓာတ်တွေများတယ်ပြီးတော့မှဖေယုံစိတ်စားလေးစားတယ်။တကယ်လို့ကွာချက်သားလေးအများနဲ့နာနေတယ်အားမရှိဘူးဆိုလို့ရှိရင်တော့ testosterone လေးထားပါလေ။ဒါမျိုးကိုကြံပေးချင်ပါတယ်ဗျ။နောက်ဆိုရင်တော့ထပ်မိကွန်က Massanda ထွန်းဆိုတဲ့ကောင်ကိုမေးထားပါတယ်ဗျ။သူကတော့ bike ဖဲထွက်နေတယ်လေ့ကျင့်ခန်းလုပ်ဖို့အရှိမရှိဘူးဘယ်လိုစားတောက်မလို့မေးထားပါတယ်။မျိုးလည်းကျွန်တော်မုန်းတယ်နော်။ဘာဖြစ်လဲဆိုတော့လေ့ကျင့်ခန်းလုပ်အချိန်မရှိဘူးဆို OL တွေမုန်းတယ်။လေ့ကျင့်ခန်းလုပ်ဖို့တော့အချိန်မရှိဘူးကျွန်တော် Facebook တော့သုံးနိုင်တယ် TikTok လည်းကြည့်နိုင်တယ်။ကျွန်တော်ခုနပြောပြခဲ့သလိုလေ့ကျင့်ခန်းလုပ်ဖို့အတွက်ဆိုလို့ရှိရင်တနေ့တာရဲ့400ခန့်တော့မလိုပါဘူးဗျာ။ဒီအတွက်ဆိုရင်အချိန်လေးတွေကိုကိုယ့်ရဲ့အနည်းတန်းကိုယ့်ရဲ့အချိန်လေးတွေကို digital schedule လုပ်ပြီး manage လုပ်တတ်ဖို့ရည်ရှိတယ်ဗျာကျွန်တော်ပြောသလိုပေါ့ဒါရင်းနှီးမြှုပ်နှံမှုတစ်ခုအနေနဲ့ယူဆထားမယ်ဒါကိုလုပ်မယ်ဆိုလို့ရှိရင်တော့တင်းမှာဒါလေးလုပ်ဖြစ်တယ်ဆိုလို့ရှိရင်တော့ကိုယ့်အတွက်အရင်ကောင်းတဲ့ကျွန်တော်ကြိုးကျေးဇူးရှေ့လေးချမ်းလုပ်ခြင်းကြောင့်ရတဲ့ကြိုးကျေးဇူးတွေလည်းကျွန်တော်အမြဲတမ်းပြောပြလေးရှိတယ်ပြီးတော့မှကျွန်တော်ပြောသလိုပဲပေါ့ bite တစ်ခုပဲထွက်နေတယ်ဒါကိုကျွန်တော် short ဖို့ဆိုလို့ရှိရင်ကျွန်တော်တို့ spot reducing ဆိုတာမရှိဘူးနောက်တစ်ခုကကျွန်တော်ဟိုတနေ့ဗီဒီယိုတစ်ခုထဲမှာပြောပြတယ်လို့ပေါ့ကျွန်တော်ကိုယ့်ရဲ့ bike ကဆိုလို့ရှိရင်ကိုယ့်ရဲ့မိဖို့ကြောင့်နေရာနေစရလို့ပြောတယ်ဆိုတော့ကိုယ်ဘာတွေစားလဲပုံမှာလည်းမြန်အမှုတည်းဘယ်လိုစားတော့မလဲဆိုတာကတော့ကျွန်တော်ကစီဓာတ်ကို short ချရမယ်နောက်တစ်ခုကတော့ကျွန်တော်တို့စီကြော်တွေသိမစားရဘူးပြီးတော့မှနေ့စဉ်မှာဆိုလို့ရှိရင် calorie deficit လို့ခေါ်တယ်ကျွန်တော်ဒီနေ့စားထားတဲ့ပမာဏဆိုလို့ရှိရင်ပြန်လုပ်တဲ့ပမာဏတဲ့နည်းနေရ
တဘောကကျွန်တော်တို့နည်းနည်းစားပြီးများများလောက်အောင်ခုလိုမျိုးလေ့ကျင့်ခန်းလုပ်ဖို့အချိန်မရှိဘူးဆိုလို့ရှိရင်တော့ဘိုက်ကကြာဖို့မရှိဘူးဗျ။အားကြောင့်မို့ကျွန်တော်တို့ကိုယ့်ရဲ့နေစဉ်ဘဝမှာဆိုလို့ရှိရင်ဒီနေ့ရဲ့ဒါရဲ့400ခိုင်နှုန်းလောက်ကိုနည်းနည်းလေးရင်းနှီးမြှုပ်နှံကြည့်ပါလို့မတ်ဆန်တာကိုကျွန်တော်အကြံပေးခြင်းပါဗျ။ကျွန်တော်မမုန်းချင်ဘူးနော်။ Okay နောက်တစ်ခုကတော့ကျွန်တော်မတ်ဆန်ဒီချစ်စုဆိုတဲ့အကောင်ကမေးထားပါတယ်။သူမေးထားတာကတော့ stress များနေတာတဲ့လေ့ကျင့်ခန်းလုပ်တာနဲ့ကျွန်တော်တို့တရားထိုင်တာနဲ့သက်သာလာနိုင်သလားလို့မေးထားပါတယ်ဗျ။တော်တော်များများကလည်းကျွန်တော်တို့ဒီ stress လို့ခေါ်တဲ့ကျွန်တော်တို့စိတ်ဖိစီးမှုတန်းတွေများလာပြီဆိုလို့ရှိရင်ခုနပြောတဲ့ stress eating တွေရှိတယ်ပြီးတော့မှကျွန်တော်တို့ဒီဟာကိုတက်တာဖို့လုပ်တဲ့အခါမှာဆိုလို့ရှိရင်ကျွန်တော်ခန္ဓာကိုယ်အတွက် physical exercise တွေရှိတယ်မျိုးကိုယ့်ရဲ့ mentally ကလည်းအများကြီးကျွန်တော်တို့ပြင်ဆင်ထားဖို့ရည်ရှိရပါလေ့ကျင့်ခန်းလုပ်ခြင်းကဆိုလို့ရှိရင်ခန္ဓာကိုယ်ထဲမှာရှိတဲ့ပျော်စေးဟော်မုန်းတွေထွက်ပေးတဲ့အတွက်ကြောင့်မို့လေ့ကျင့်ခန်းလုပ်ပြီးသွားတဲ့အခါမှာဆိုရင်ကိုယ့်ရဲ့ feeling ကပိုပြီးကောင်းလာတယ် stress တွေကိုကျစေပြီးတော့မှအေးဝရတယ်ဆိုလို့ရှိရင် stress ကလည်းပိုကျတယ်နောက်ပြီးတော့ mental ဘိုင်းပေါ့လေကျွန်တော်တို့ဒီခုနောက်ပိုင်းမှာဆိုလို့ရှိရင် physical fitness ပဲမဟုတ်ဘဲねကျွန်တော်တို့ wellness လို့ခေါ်တဲ့ပြည့်ပြည့်စုံတဲ့ကျန်းမာခြင်းတစ်ခုသွားမယ်ဆိုလို့ရှိရင်ကျွန်တော်မြင်ပြောသလိုပဲကျွန်တော်ကိုယ့်ရဲ့ mental health ကိုလည်းကျွန်တော်အများကြီးကြည့်ဖို့ရည်ကြည့်ကျွန်တော်ထင်တာကတော့ stress လို့ခေါ်တဲ့ကျွန်တော်စိတ်ဖိစီးမှုများတာချင်းကြောင့်ရင်ကကိုယ့်ရဲ့ reality ပေါ့ကိုယ့်ရဲ့လက်တွေ့ဘဝကိုကျွန်တော်တော်တော်များများကလက်မှတ်ခံထားလို့ရှိရင်ဖြစ်တတ်တယ်ဥပမာဆိုလို့ရှိရင်ကိုယ်ဒါမလုံနိုင်ဘူးဆိုတာလက်ခံထားတယ်ဆိုလို့ရှိရင်ဒီကောင်လုပ်တဲ့ခါမှာဆိုလို့ရှိရင်ပိုပြီး stress မတင်ဒါပေမဲ့ဒီဟာကိုမလုံနိုင်တာကိုလုံနိုင်တယ်ဆိုပြီးတော့မှစိတ်ထဲမှာတေချာလက်မခံထားပြီးတော့မှဆိုရင်လုပ်တဲ့ခါမှာကြာချုံးတဲ့ခါမှာဆိုရင် stress ရှိတယ်ဥပမာဆိုလို့ရှိရင်ကိုယ့်ရဲ့မိသားစုအရေးကိစ္စတစ်ခုမှဆိုလို့ရှိရင်လေဒီကိစ္စကဒီလိုဖြစ်လာမယ်ဆိုတဲ့ဟာကိုလက်မခံမင်းနဲ့ကိုကဇွတ်ကြီးဒီကောင်ကိုလက်မခံမင်းနဲ့ဇွတ်တိုးနေရဆိုလို့ရှိရင်လည်းဒီ stress တွေများရှယ်ဆိုနံပါတ်1ချက်ကျွန်တော်ကြံပေးချင်တာကတော့ accept လက်ခံပေးပါဆိုတော့ကိုယ့်ရဲ့ reality ကိုလက်ခံပေးပါကိုယ့်ရဲ့အစွမ်းစာကိုလက်ခံပေးပါဗျာနံပါတ်1ချက်လက်ခံပြီးသားပြီဆိုလို့ရှိရင်ဒီကနေပြီးတော့အဖြေတွေအများကြီးထွက်လာပါလိမ့်မယ်ဒီတက်ပို့ပြီးတော့မှကျွန်တော်ကိုယ့်ရဲ့ဒီ mental health အတွက်ဆိုလို့ရှိရင်တော့ကျွန်တော် counseling corner လည်းမျိုးမှာသွားပြီးတော့မှနေသိဆွေးနွေးတာမျိုးပြီးတော့မှကျွန်တော် psychiatrist တွေနဲ့ဆွေးနွေးရဆိုလို့ရှိရင်တော့ကိုယ့်ရဲ့ဒီ stress ပိုင်းဆိုင်ရာကိုအများကြီးကျွန်တော်တို့ထောက်ပံ့ပေးနိုင်တယ်လို့မျှော်လင့်ပါတယ်လေ့ကျင့်ခန်းလို့တရားထိုင်တာကောင်းပါတယ်ဒါပေမဲ့ကျွန်တော်တို့ခုနပြောလို့ကိုယ့်ရဲ့စိတ်ထဲမှာဆိုလို့ရှိရင်လည်းပြုပြင်စရာတွေပြီးတော့မှကိုယ့်ရဲ့လက်ခံစရာတွေအများကြီးလည်းကိုယ်ကပြင်ဆင်ထားဖို့လိုတယ်လို့ထင်ပါတယ်ဗျဒါဆိုလို့ရှိရင်တော့ Master အတွက်ကျွန်တော်ရဲ့ TAMA Ask Me Anything စီလင်ရတော့ဒီလောက်ပါပဲဗျလာတလာရင်နောက်ဆုံး Sunday တိုင်းမှာဆိုလို့ရှိရင်ကျွန်တော်မေးထားတဲ့မေးခွန်းလေးတွေကိုပြန်ပြီးတော့မှဖိတ်ချက်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ပုံမှန်ဆိုလို့ရှိရင်တော့ fitness နဲ့ပတ်သက်တဲ့အကြောင်းတွေစားသောက်ပုံစံနဲ့ပတ်သက်တဲ့အကြောင်းတွေမပြောချင်ဘူးလို့ပြောထားပြီးမဲ့ကျွန်တော်မေးထားတဲ့မေးခွန်းတွေကအားလုံးတဲ့စိတ်ဝင်စားစရာကောင်းမယ်အကျိုးရှိမယ်ဆိုတဲ့မေးခွန်းလေးလည်းရွေးရွေးဖိတ်ချက်ပေးသွားမှာဖြစ်တာမို့ကျွန်တော်တို့ကိုယ့်ရဲ့သိချင်တဲ့မေးခွန်းလေးတွေလည်း comment ပေးသွားရပါတယ်ပြီးတော့မှကျွန်တော်ရဲ့ Andy the upgraded content လေးတွေထဲမှာဆိုလို့ရှိရင်လည်း back content လေးတွေကိုပို့ပြီးစိတ်ဝင်စားလဲဆိုတော့လည်း comment လေးပေးကြရပါတယ်ဗျဒါမှကျွန်တော်ပို့ပြီးတော့မှအားလုံးသိချင်နေတဲ့အကြောင်းအရာတွေပို့ပြီးမြတ်ပေးနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ခင်ဗျ see you ပါခင်ဗျာ The AMA and Day Offline